ညီကူများလုံးမင်္ဂလာပါနော်ကျွန်တော်အခုတခါပြောပြပေးမှာအကယ်၍ကျွန်တော်ဒီ VPN server ကို TViewer နဲ့မဝင်ခြင်းမနဲ့တခြားနည်းနဲ့ပေါ့နော်ဝင်လို့ရအောင်ကျွန်တော်နီးလနှစ်ခုပေါ့နော် TViewer နဲ့ပဲဝင် TViewer VPN နဲ့ပဲဝင်ဒါမှမဟုတ်ရင်ဒီမှာဥစ္စာပေါ့နော် Redmin Vpn နဲ့ပဲဝင်ပြီးတော့သုံးလို့ရအောင်ကျွန်တော်လွယ်လေးနဲ့ရှင်းလေးပြောပြပေးမယ်နော်လိုအပ်တာကွန်ပျူတာမှာလိုအပ်တာအင်တာနက်เนาะအင်တာနက်ရှိပြီဆိုရင်ကျွန်တော် link လေးတွေပို့ပေးမယ်เนาะဒီမှာ Redmin Vpn ဆိုတဲ့free software ပေါ့เนาะဒီကောင်လေးကို download ဆွဲလိုက်เนาะဘယ် window မှဆိုသုံးလို့ရတယ်เนาะ okay ဒီကောင်လေးကို download ဆွဲပြီးသွားပြီဆိုရင်တခါတည်းဟိုကွန်ပျူတာမှာ install လုပ်လိုက်ပေါ့เนาะတွင်းလိုက် okay ဆိုကြပါစို့တွင်းပြီးသွားပြီးထားပါတော့เนาะကွန်ပျူတာမှာတွင်းပြီးသွားရင်ဒီမှာinstall လုပ်ပြီးသွားပြီဆိုရင်ဒီ Redmin Vpn ဆိုတဲ့ကောင်လေးကိုဖွင့်မယ်เนาะမဖွင့်ခင်မှာကျွန်တော်အရင်ပြပေးမယ်เนาะပြပေးမယ်ဆိုတော့ sorry ခဏလေးဒီ395เนาะလက်ရှိ3လို့အဆင်ပြေတယ်395ကိုကျွန်တော်ဖွင့်ပြမယ်เนาะဖွင့်လို့ရမှာမဟုတ်เนาะဘာဖြစ်လဲဆိုရင်ဒုံကယ်မရှိတဲ့အတွက်ပွင့်မှာမဟုတ်เนาะ okay เนาะအဲ့တော့ကျွန်တော်ဒီမှာဒီနည်းနဲ့ဆိုရင်ပို့ပြီးတော့အားလုံးအဆင်ပြေအောင်မြင်အောင်ပေါ့နော်နံပါတ်1ကွန်ပျူတာမှာ internet ရှိရမယ်နံပါတ်2เนาะဒီကောင်လေးကို download free download ဆွဲပြီးတော့ကွန်ပျူတာထဲတွင်းလို့ရပြီဆိုရင်ဖွင့်လိုက်ပေါ့နော်ဒီ Redmin Vpn ကွန်ပျူတာမှာเนาะကျွန်တော်ဖွင့်မယ်เนาะright click run နဲ့ဖွင့်လိုက်နော်ဖွင့်ပြီးသွားရင်သူကဒီပုံစံပေါ်လာမယ်ပွင့်တယ်ဆိုတာနဲ့ချိတ်လိုက်ပေါ့နော်ပွင့်ပြီဆိုရင် install လုပ်ပြီးသွားလို့ဖွင့်လိုက်ရင်ဒီပုံစံပေါ်ရင်ဒီကောင်လေးကိုအနီလေးကိုတစ်ချက်နှိပ်ပြီးတော့ချိတ်လိုက်ပေါ့နော် okay ပြင်ချိတ်လိုက်ရင်ဒီပုံစံလေးပေါ်လာလိမ့်မယ်နော်ဒီပုံစံပေါ်လာတယ်ဆိုရင်ဒီမှာJohn Nawa ဆိုတာကိုနှိပ်ရမယ်နော်John Nawa ကိုနှိပ်ပြီးတော့ကျွန်တော်ပေးတဲ့အဲ့ဒီဥစား network name ရဲ့ password ရဲ့ကျွန်တော်ပို့ပေးမယ်ဒီမှာဒီကောင်နှိပ်ပြီးတော့နော်ဒီမှာ network name ရဲ့ password ရဲ့ထည့်ရမယ် okay ဒါမှမဟုတ်ရင်လည်းဒီမှာ network ဆိုတဲ့ဟာကိုတစ်ချက်နှိပ်ပြီးတော့ဒီမှာJohn Network ဆိုတာကိုနှိပ်ရမယ်နော်ကြိုက်တဲ့ပုံစံနဲ့နှိပ်ပေါ့နော်ဒီပုံစံนะ private network ဆိုတဲ့နေရာမှာကျွန်တော်ဒီမှာ NRD server 1 server 2ချိန်လိုက်เนาะကျွန်တော် server 2ချိန်ပြမယ် password လည်းဒီ server 2ပဲเนาะဒါကိုကျွန်တော်ဒါနမူနာပြတဲ့အတွက် password တော့ကျွန်တော်ချိန်ပါပါเนาะအားလုံးမြင်သွားတယ်ဆိုရင်ဟိုစားဖြစ်လို့เนาะဒါတော့နမူနာပြပေးတာကျွန်တော်တော့ group ထဲမှာတည်တတ်เนาะ password ရောဥစားနောက်ဝနိုင်ကိုကျွန်တော်ချပေးမယ်เนาะနောက်ဝနိုင်နဲ့ password okay အဲ့တော့ကျွန်တော် John ဆိုတာနှိပ်ပြီးတော့ချိတ်လိုက်မယ်เนาะ okay ချိတ်ပြီးသွားရင်เนาะဒါဆိုရင်ချိတ်သွားပြီเนาะဒီပုံစံပေါ်ပြီဆိုရင်ချိတ်သွားပြီဆိုရင်ကျွန်တော်เนาะဒီမှာဥစားနဲ့ wifi နဲ့เนาะ wifi နဲ့broadroot လည်းကွန်ပျူတာမှာ wifi တို့မဟုတ် LAN ကြိုးဘလို့နီးနဲ့ပဲသုံးမှာเนาะ contact လုပ်ပြီးရင်ဒီမှာဥစား contact ဒီအစိမ်းရောင်ဖြစ်သွားတယ်ဆိုရင်ဒီမှာဥစား network ကိုနှိပ်John network ကိုနှိပ်ပြီးတော့ကျွန်တော်ပေးတဲ့ network name ရဲ့ password ရဲ့ထည့်ပြီးတော့ဝင်လိုက်ရုံပဲเนาะဝင်ပြီးသွားတယ်ဆိုရင်ဒီမှာတွေ့လားကျွန်တော်ရဲ့ IP ကိုရပြီ right click ထောက်ပြီးတော့ copy IP address နှိပ်ပြီးတော့အဲ့မှာဥစား USB client software လေးကိုတွင်းပြီးတော့ဒီမှာခုနတော့ကျွန်တော် copy ကူထားတဲ့ဒီမှာနော်ရှင်းအောင်ပြပေးမယ်မှာ right click ထောက် copy IP address ပြီးရင်ဒီမှာ right click ထောက်ပေးနဲ့ထည့် okay နော်ညံနေရောနော် swap နဲ့ပဲခုနကကျွန်တော်ဒီဖွင့်မရတာကိုဖွင့်ပြမယ်နော်ဒီမှာ server 3ခုနော်ကြိုက်တဲ့ဟာကိုချိန်okay အဲ့ဒါဆိုရင်ကျွန်တော်ဒီကိုဖွင့်လိုက်မယ်နော်ညီကိုရဲ့ internet line ကတော့ဟိုအနည်းနဲ့အမြန်ပေါ့နော်နည်းနည်းလေးကြာတဲ့သူလည်းရှိမယ်
mà trả đấy tụi lấy xí mà bọn nó line bỏ một tí đấy line mà cao này tụi nó nên trả lại mà nó xây xí xí đi sao nên đi sao bị đó bọn nó ok nó ta rồi mà cho tông nó vào ấy nó ok nó và tông còn nó xin gì đấy nó ta rồi nó xong ba xin rồi lừa được tông nó vào nám lên rồi phi trên chỉ đó nó cho nó miền lấy tiêu đó là phi đấy đó hay đó lâu níu nó đã khóc cho nó thấp được mà nó nám lên rồi cho nó đi mà lũ ở đây rồi bây giờ theo lại mà nó phải làm ok lũ ở đây và lũ lấy rồi computer mà nó bắt đi internet xia mà nó bắt net thì mà Redmin Vpn nó bắt tàu vào thì mà ở ra USB reader client rồi ấy thì còn nếu install lo mà thì nó cũng bảo nó Redmin Vpn USB ở ra reader client vậy bảo nó cũng thì nó cũng vậy internet xia ya bị nó đi đôi ba rồi đào mà nó cô chạy đấy bà xin cô tông như này bà xin chạy đấy nhà đào mà nó cho nó lấy tiền à bây giờ vậy để làm vậy nó bắt đi ở ra Redmin Vpn xia mà đi qua đây rồi thì mà level nào qua số này là nó đã rồi biểu to mà đã rồi đã sát từng tuổi như rồi đi phong ra ni yang lý nó bỏ mà nó cuối IP này online số đấy phong ra nó bỏ ra rồi đi nằm ở đây bà đi đó tụ mà màu nó browser computer ấy nằm ở bên bỏ mà đi nhà mà lâu mà bị phun lại rồi rồi con ở đâu này lại mà nó đã rồi online biết rồi nó online biết rồi rồi nhưng mà chúng giờ join now này mẹ bị đi server 3 nó password là ra vềဒါမဲ့ကျွန်တော်ဒါတော့ဥစားနမူနာပြတာเนาะ group ထဲမှာဒီနောက်ကနေနဲ့ password ပြောင်းမှာเนาะဘာဖြစ်လဲဆိုရင်ဒီတိုင်းသူများမြင်ဆိုရင်အကောင်လုံးဝင်ရနေတယ်ဒါကကျွန်တော်နမူနာပြပေးတာတကယ်အစ်စ်နာမည်အစ်စ်နဲ့ password အစ်စ်ကိုကျွန်တော်အဲ့ဒီ group ထဲမှာကျွန်တော်ချပေးမယ်เนาะ okay ဒါဆိုရင်ဝင်ပြီ join ဝင်နှိပ်လိုက်เนาะ join နှိပ်လိုက်တဲ့ဆိုရင်သူချိတ်နေလိမ့်မယ်okay เนาะဒီမှာချိတ်နေပြီဒီမှာဥစားလေးတက်သွားတဲ့ဆိုရင်เนาะရပြီ okay ဒီပုံစံရတက်သွားပြီဆိုရင်ရပြီအဲ့တော့အဒီပေါ်ဥစား right click လေးထောက်ပေါ့เนาะမောင်းမြားလေးတင် right click ထောက် copy IP address ကိုနှိပ်ဒီမှာဖွင့်မှာမဟုတ်เนาะကိုကဒုံခဲမထိုးထားတဲ့အတွက်ကွန်ပျူတာမှာမချိတ်ထားတဲ့အတွက်ပွင့်မှာမဟုတ်เนาะ okay အဲ့လိုမျိုးရသွားပြီဆိုရင်ကျွန်တော်ဒီဥစား USB reader client ဆိုတဲ့ဟာပေါ့เนาะဒီကောင်လေးပေါ့ကွန်ပျူတာမှာသွင်းပြီးသွားရင်ဒီပုံစံလေးပေါ်မယ်เนาะမှတ်ချစ်လေးနဲ့ဖွင့်လိုက်တဲ့ဆိုရင်သူဥစားတောင်းမယ်เนาะ IP တောင်းလိုက်မယ်เนาะအဲ့တော့ဒီအပေါင်းလေးကိုနှိပ်ပြီးတော့ဒီက copy ကူထားတဲ့ဒီပေါ့เนาะ copy IP address copy ကူပြီးတော့ဒီမှာ page နဲ့ထည့်ပြီးရင် okay နှိပ်လိုက်เนาะokay အဲ့ဒါဆိုရင်ဒီမှာပေါ်လာပြီเนาะokay အဲ့တော့ကိုကြိုက်တဲ့ဒုံငယ်ကိုချိန်ပေါ့เนาะဒုံငယ်3ချောင်းကျွန်တော်ထူထားပြီးတယ်လောလောဆယ်เนาะတော်တော်ကြီးကိုအဆင်ပြေအောင်လို့အဲ့တော့သုံးပြီးတဲ့သူတွေကဥစားပေါ့เนาะလော့ဖြုတ်တဲ့အချိန်လောက်သုံးပေါ့เนาะကိုလိုအပ်တဲ့အချိန်သုံးပြီးတာ ਨੇ ဥစားကိုပြန်ဖြုတ်ပြီးပေါ့เนาะဒီပုံစံပေါ်ပြီးဆိုရင်ဥစားကိုယ့်ရဲ့ကွန်ပျူတာမှာချိန်မယ်ဆိုရင်ကိုကြိုက်တဲ့စာပါပေါ့เนาะသူများသုံးနေတဲ့စာပါတော့သွားမဖြုတ်မရွေးနဲ့ပေါ့ဒီမှာဥပမာ3မအားဆိုရင်နံပါတ်1ကိုဆက်လက်ပေးပြီးတော့အမှတ်ချစ်လေးအမှတ်နှိပ်လိုက်ပေါ့เนาะဒါလေးokay เนาะဒီလိုလေးနှိပ်လိုက်တဲ့ဆိုရင်ကိုယ့်ရဲ့ကွန်ပျူတာမှာဒုံငယ်ထိုးထားတဲ့ပုံစံအနေထားဖြစ်သွားလိမ့်မယ်เนาะအဲ့ဒါဆိုရင်ဒီမှာဖွင့်လို့ရပြီအဲ့တော့ browser မှာဒီလိုမျိုးအမှတ်ချင်းနှိပ်ပြီးလို့ချင်းနည်းနည်းပါးပါးစောက်ပေါ့เนาะကွန်ပျူတာမှာသူ driver တွေပါတယ်တွင်းနေမှာနည်းနည်းလေးစိတ်ရှိရှိလေးစောက်เนาะစောက်ပြီးသွားတယ်ဆိုရင်ချိန်လို့ရပြီเนาะ okay ဒီလောက်ပဲမခက်ဘူးเนาะ browser
လိုအပ်တဲ့ဟာကျွန်တော်ပြီးသွားတဲ့ဆိုရင်တော့ဖြုတ်ပြီเนาะပြီးသွားတဲ့ဆိုရင်ဒီမှာကိုအမှတ်ချစ်ကိုဒီအနီအမှတ်အနီလေးကိုပြန်နှိပ်ပြီးတော့ဖြုတ်ပြီเนาะတခြားသူတွေသုံးလို့အဆင်ပြေအောင်โอเคဒါဆိုရင်ပြီးအားလုံးပြီးသွားတဲ့ဆိုရင်ပိတ်ပြီးတော့ဒီမှာ level network ဖြစ်ပါဖြစ်ပေါ့เนาะlevel network လောက်လိုက်ပေါ့เนาะလိုအပ်မှအဲ့ဒီ group ထဲမှာဝိုးစားယူပေါ့เนาะကျွန်တော်ပေးမယ်အဲ့ network name ရဲ့ဒီမှာဟိုကို join ဝင်ဖို့အတွက် network name နဲ့ password ကိုကျွန်တော်နေ့တိုင်းချိန်ပေးမယ်เนาะ okay ဒီလောက်ပဲ bro